အားလုံးမင်္ဂလာပါမြန်ခရစ်တိုနီပြန်ပြီးကြိုဆိုလိုက်ပါတယ်ကျွန်တော်ကတော့စီစဉ်တင်ဆက်သူခုဖြစ်ပါတယ်အားကျွန်တော်ဒီဝီဒီယိုမှာတော့ Binance ကအခုလာတဲ့ Future Current Tournament အကြောင်းလေးကိုပြပြပေးကြပါတယ်ဒါ Binance ကနှစ်စဉ်နဲ့တိုင်း Future Trading ပြိုင်ပွဲကြီးကိုစပပေးနေကြပါတော့ဒီတစ်ခေါက်မှာတော့ Crypto Land Base ဆိုတဲ့နာမည်နဲ့ကျွန်တော်ဒါလာတယ်ပေါ့နော်ဆိုတော့ Reward Pool ကဘယ်လောက်အထိပါလဲဆိုတော့ 3 million အထိပါပါတယ်ဒီမှာဘယ်လိုမျိုးပါဝင်လို့ရမလဲဆိုတာကိုကျွန်တော်ကပြပြပေးသွားခြင်းနဲ့ဒီမှာပါဝင်လို့ရတဲ့နည်းတွေကအရင်နှစ်နဲ့မတူတာကကျွန်တော်ဆိုလိုလဲပါလာတယ်ပေါ့နော်တဝူချင်းပြန်လို့ရတယ်တူချင်းပြိုင်မယ်ဆိုရင်တော့ဒါ reward pool ကသသိန်းအထိပါတယ်။အာ theme အနေနဲ့ဆိုရင်တော့လောဆယ်ပါ reward pool က23,600ပေါ့နော်။ reward pool ကဘယ်လိုမျိုးတွက်သွားမှာလဲဆိုတော့ကျတော့ဒီပါဝင်တဲ့သူများလာလေ reward pool ကပို့ပြီးတော့များလာလေပေါ့နော်။လောဆယ်ပါတော့ကျွန်တော်ဒီအဆင့်မှာရောက်နေပြီ။ဒါကြောင့် 36,000 ပေါ့နော်။ဒါပေမဲ့ပါဝင်တဲ့သူများလာတဲ့နဲ့ဒီအဆင့်ကိုရောက်တဲ့နဲ့ကျွန်တော် 3 million အထိရနိုင်မှာဖြစ်ပါတယ်။ဒါ reward pool ပေါ့နော်။ခွဲပြီးတော့ရှင်းရမယ်။ပုံစံပေါ့။ပုံမှန်ဆိုရင်တော့ကျွန်တော်အရင်နှစ်တည်းကတော့ဒီလိုနောက်ဆုံး target အထိပြည့်ခဲ့ရတော့မရှိဘူးအာခြားထဲမှာပေါ့နော်ဒီအစစ်ရှစ်လောက်အထိရေကျွန်တော်တို့အာပေါင်ဝင်ခဲ့ကြတာကိုတွေ့ရတယ်အာဒီနေ့မှာတော့ဘယ်လောက်ထိလာမလဲဆိုတော့ကျွန်တော်ဆက်ပြီးတော့စောင့်ကြည့်ရမှာပေါ့နော်လောဆယ်မှာဒီပေါင်ဝင်ထားတဲ့ participant ကြီးမယ်ဆိုရင်တော့4,500ကျော်ရှိနေပြီပေါ့နော်ဆိုတော့ကိုကပုံမှန်လဲ trading လုပ်နေတဲ့သူ trader တယောက်ဆိုရင်တော့ဒီ campaign ကိုပါဖို့အတွက်ကျွန်တော်ကတော့ဖိတ်ခေါ်ခြင်းနဲ့အာကျွန်တော် theme အနေနဲ့လေး join လုပ်ရပါပေါ့နော်အဲ့တော့ theme အနေနဲ့ဝင်ပြီးတော့ join စီခြင်းနဲ့ဒါကျွန်တော်တို့မြန်မာတွေအနေနဲ့ပေါ့နော်ပထမဆုံးနှစ်မှာဆိုရင်လည်းတကယ်ကိုအစွမ်းပြပြီးတော့ top 20ရဲ့ကိုဝင်ခဲ့တဲ့အထိကျွန်တော်တွေအာ trading skill တွေပြနိုင်ခဲ့တယ်။အဲဆိုတော့ဒီနှစ်လဲကျွန်တော်တွေဆက်ပြီးတော့အစွမ်းပြလို့ရတယ်ပေါ့နော်။ကိုကပုံမှန် trade နေတဲ့သူတယောက်ဆိုရင်တော့အာဝင်ပြီးတော့ join စီခြင်းနဲ့ဒါပေမဲ့ကိုကအခုမှ trading ကိုလေ့လာနေတဲ့သူတယောက်ဆိုရင်တော့ trading ကိုတေချာလေးလေ့လာပြီးတော့မှစမ်းစီခြင်းနဲ့ပေါ့နော်။ဒီမှာပါဝင်မှုအတွက်ဆိုရင်တော့ participant requirement ကတိတ်တော့ trade through မဟုတ်ဘူး။ regular and VIP 1 to 6 user ဆိုတာကကျွန်တော် KYC အောင်လာတဲ့သူတွေဆိုရင် regular ရပါပြီအဲ့တော့အကုန်လုံးပါဝင်လို့ရပါတယ်အာနောက်တစ်ခုကတော့ user rate က future account တစ်ခုဖွင့်ထားရမယ်ဒါကလည်းအခုချိန်မှာ crypto brokerage center future account တစ်ခုဖွင့်ပြီးကြပြီလို့ကျွန်တော်ကတော့ထင်တယ်အာ future account မဖွင့်ရသေးဘူးဆိုတော့ဒါ new fee တွေကိုသွားမှာပေါ့နော်ဒါပေမဲ့ဒီမှာ new fee ဆိုတာကတော့ဒီမှာ reward pool က36,000ပဲရှိသေးတယ်ဒီ36,000ကပါဝင်တဲ့သူများလာရင်တော့ reward ကပို့ပြီးတော့တက်လာမယ်ဒါပေမဲ့လို့ဒီမှာက new fee တွေပဲရှိမှာလို့ကျွန်တော်ကတော့မထင်ဘူးတကယ် trader ရဲ့မဟုတ်နော်ကိုယ်ရံမိသားစုဝင်ရဲ့အကောင့်အသက်တွေယူပြီးတော့ဖွင့်ပြီးတော့ trader မျိုးတွေလည်းရှိကောင်းရှိနိုင်တယ်။ဒါပေမဲ့ new v အတွက်ဒီကိစ္စမှာအကျုံးဝင်မှုဆိုရင်တော့ကျွန်တော်တို့ခါ trading volume အနည်းဆုံးဒေါ်လာ500ရှိရမယ်။ trading volume လို့ပြောတဲ့အတွက်ကျွန်တော်တို့ကဒါဒေါ်လာ50ကို 10xUB trade လိုက်တယ်ဆိုရင်ဒါက trading volume 500ပြည့်ပဲပေါ့နော်။ trading volume လို့ပြောတာဖြစ်တဲ့အတွက်အချိန်အများများ trade ပြီးတော့လည်းဒါ trading volume တက်လာအောင်လုပ်လို့ရတယ်။ပြီးတော့ဒီတစ်ခေါက်ဒါ new v တွေအတွက်ဆိုရင်တော့ new v PNN button နဲ့new ROI ပတ်တဲ့ဆိုပြီးတော့ရှိတယ် PNN ကတော့ဒါဝေပမာဏများတဲ့သူတွေကများတယ်လို့အများကပို့ပြီးတော့တက်သွားနိုင်တယ် ROI ကတော့အကုန်လုံးအတွက်အဆင်ပြေမယ်လို့ထင်တယ် ROI ဆိုတာကတော့ရာရင်းလုံးနဲ့ပြန်အတွက်ပေးတာဖြစ်တဲ့အတွက်ကိုက $10 ကို trade တယ်ဒါပေမဲ့တရားရရင်တော့အမြတ်ရနေဆိုရင်ကိုရဲ့ ROI က 100% ဖြစ်တဲ့အတွက်ပို့ပြီးတော့ဒါ reward ကအဆင်ပြေနိုင်တယ်ပေါ့နော်ဆိုတော့ ROI ကတော့ကျွန်တော်အဆင်ပြေမယ်လို့ထင်တယ် theme တွေကိုဆိုရင်လည်း weekly PNN ပေါ်ဟိုတည်ပြီးတော့ rest ရှိသွားမယ် weekly PNN ကဘယ်လိုမျိုးတွက်မလဲဆိုတော့ကိုယ့်ရဲ့ team ထဲမှာရှိတဲ့ top 20 profit contributor တွေအာဒါထိတ်ဆုံး PNN အများဆုံးအယောက်20ကိုပေါ့နော်သူတို့ရဲ့ PNN တွေကိုပေါင်းပြီးတော့ run စီသွားမယ်လို့ဒီမှာရှင်းထားရပါတယ်ဆိုတော့time set condition ကတော့ဒါနှစ်တိုင်းပါနေကြအတိုင်းပဲပေါ့နော်ဒါပေမဲ့ဒီမှာထူးခြားသွားတာတစ်ခုကပါလဲဆိုကြတော့အခုဒီတစ်ခေါက်လာတာကအပတ်စဉ်ကျွန်တော် reward ရတာပဲပုံစံမျိုးရှိတယ်တပတ်ချင်းအရာဒီ team တစ်ခုစီအကောင်ဆုံး PNN အကောင်ဆုံး team တစ်ခုစီထွက်လာမယ်အရင်တော့ဆိုရင်တော့တလလုံးပေါင်းပြီးမှပေးတာမျိုးရှိတယ်အခုကတော့အာတပတ်ချင်းပေးမှဖြစ်တဲ့အတွက်ဒါ team ကတော့၄ခုအထိ reward ချလာနေတယ်ပေါ့နော်ဆိုတော့ time set condition ကိုဒီမှာလာဖတ်လို့ရတယ်အာကျွန်တော် solo ဆိုရင်လည်းဘာပြီးပြန်လို့ရလဲဆိုတော့ကျွန်တော်နဲ့တူဆက်ပြီးတော့ကြည့်အောင် solo မှာလည်း PNN competition နဲ့ ROI competition ဆိုပြီးတော့နှစ်ခုရှိတယ် PNN competition မှာဆိုရင်ကျွန်တော် USDM future ပါတယ်ပြီးတော့ Quiam ပေါ့နော်ဒါတွေက USDM ဆိုတာက future ပါ Quiam ကလည်း future ပြီးတော့ဒီUSDC ကလည်းဒါ future ပေါ့နော်ဘောင်းစင်တစ်ခုချင်းစီ alike ဒါ reward ရနိုင်တယ်အာ battery ဆိုပြီးတော့ထည့်တာပေါ့နော် layer 1 layer 2ဆိုတာကတော့ layer 1 token တွေ layer 2 token တွေကိုလည်းပြီးတဲ့ trade ပြီးတော့ဒါဒီချက်မှဝင်နိုင်တယ်ဘာကြောင့်လဲဆိုတော့အရှင်တော့ဆိုရင်ကျွန်တော် future ဆိုတခုတည်းဘောင်းစင်တစ်ခုတည်းအောက်ကလာတယ်ပေါ့နော်ဒါပေမဲ့အခုကတော့ဒါ token တွေကိုနာမည်ခွဲပြီးတော့ topic ခွဲပြီးတော့ဒီ token တစ်ခုချင်းစီ alike ကျွန်တော်တို့က reward ရနိုင်တယ်ကိုက meme coin တွေကိုပဲ trade တဲ့ trader တွေဆိုရင် meme coin battery ဆိုပြီးတော့တိတန်ခွဲထားတယ်အဲ့ဒီလိုပဲAI game file အစရှိသဖြင့်ခွဲထားတယ်ပေါ့နော်အာ defi ပါတယ်ပြီးဆိုရင်တော့အာကျွန်တော်တို့ဒါက PNN ပေါ့နော် PNN competition ပြီးသွားပြီဆိုရင်တော့ ROI competition မှာဆိုရင်လည်းကျွန်တော်တို့ future 3ခုပါမယ်အာ copy trader ဘယ်တဲ့ဆိုပြီးတော့ရှိမယ်အာထူးခြားခြားအနေနဲ့ပေါ့နော်ဒီနေ့မှာ copy trade လုပ်ပြီးတော့လည်းဒီပြိုင်ဝဲကိုပါလို့ရတယ်
ကိုက90 train နေတဲ့သူတယောက်ဆိုရင်ဒီ campaign မှာဝင်ပြီးတော့ join လုပ်ရတယ် future grid battle ဆိုရင်လည်းဒါ grid သမားတွေပေါ့နော်အာကျွန်တော် MCM မှာလည်း grid သမားတွေအများကြီးရှိမယ်လို့ထင်တယ်ဆိုတော့ဒီ grid သမားတွေ join လုပ်ရတဲ့ battle တခုလည်းဒီထဲမှာပါလာပြီဒါ solo ပေါ့နော် team အနေနဲ့ join လို့လည်းရတယ် team အနေနဲ့ join နေဆိုရင်တော့ကျွန်တော်တို့ top 20 ရဲ့ PNN တွေကိုပေါင်းပြီးတော့ဒါ team အနေနဲ့ reward ပြန်ပြီးတော့ရမယ်ပေါ့နော် reward pool ကလည်းထက်ဝက်กว่าပါတယ်team အနေနဲ့ join လို့ဆိုရင်ကျွန်တော်တို့ဒီပြိုင်ပွဲရဲ့ link ကို login ဝင်ရမယ်ပေါ့နော်ဒီ link ကိုလည်းကျွန်တော် description မှာထည့်ပေးမယ်ထည့်ပြီးသွားပြီဆိုရင်ကျွန်တော်တို့ join ရေး team ဆိုတာလေးကိုနှိပ်လိုက်နှိပ်လိုက်တယ်ဆိုရင် search မှာမြန် crypto လို့ရိုက်ရှာလို့ရပါတယ်ကျွန်တော်တို့ပထမဆုံးနှစ်တော့တော့ top 20လောက်အထိဝင်ခဲ့တယ်ပေါ့နော်ဆိုတော့ဒီနေ့ကလေးကျွန်တော်တို့ဘယ်လောက်ထိဝင်နိုင်မလဲဆိုတာကိုဆက်ပြီးတော့စောင့်ကြည့်ကြရပါပေါ့နော်ဆိုတော့ join ဆိုတာလေးကိုနှိပ်လိုက်ပါနှိပ်ပြီးသွားပြီဆိုရင်ကိုယ့်ရဲ့ team နဲ့မှာကိုကနာမည်တစ်ခုပေးရမယ်ပေါ့နော်အဲ့အတွက်ကျွန်တော်ကတော့နာမည်တစ်ခုပေးလိုက်မယ်ပြီးတော့ရစင်တော့ confirm ဆိုတာလေးကိုနှိပ်လိုက်ပါဒါဆိုရင် join မှာလာဆိုပြီးတော့မေးတယ် confirm ဆိုတာလေးကိုဆက်နှိပ်ပေးဒါဆိုရင်ကျွန်တော်ဒီပြိုင်ပွဲမှာမြန် crypto ဆိုတဲ့ theme နဲ့ပြိုင်ပွဲအတွက်ကျွန်တော်ပါဝင်တာအောင်မြင်သွားပြီပေါ့နော်အာကျွန်တော် join ပြီးသွားပြီဆိုရင်ဒီညလေးမှာ my dashboard ဆိုပြီးတော့ပေါ်နေလိမ့်မယ်အဲ့ဒီမှာကျွန်တော်နောက်ထပ်တစ်ခု referral အနေနဲ့လဲဆွေးယူလို့ရတဲ့ပုံစံမျိုးရှိရယ်ကိုကတငယ်ချင်း၅ယောက်ကိုဒီပြိုင်ပွဲမှာပါဖို့အတွက်ဖိတ်ခေါ်ရဲဆိုရင် 5 minutes ရမယ်ပေါ့နော်အာဒီသတ်မှတ်ကာလကတော့ကျွန်တော် campaign color နဲ့အတူတူပဲဒီလ17ရက်နေ့ကနေပြီးတော့နောက်လ16ရက်နေ့အထိပေါ့နော်ဥပမာဘယ်လိုမျိုးလဲဆိုတော့ကိုက21ယောက်ကို invite လုပ်နိုင်တယ်ဆိုရင်စုစုပေါင်း30 matters အထိရမယ်။5ယောက်ကနေအယောက်20ချားဆိုရင်သူက5 matters ပေးမယ်ပေါ့နော်။အဲဒါကမှ21ယောက်ကနေအယောက်50ချားဆိုရင် 25 matters ရမယ်။ဒါပေမဲ့25ရဲ့ negotiate ရှိကြတဲ့ 5 matters ရဲ့ပေါင်းပြီးတော့ 30 matters ရမယ်ပေါ့နော်။အဲဒီလိုပဲကိုက51ယောက်အထက်ပို့ပြီးတော့invite လုပ်နိုင်တယ်ကိုယ့်ရဲ့ team တွေကို join မှုအတွက် invite လုပ်နိုင်တယ်ဆိုရင်95အထိရမယ်95ခုမှရှေ့မှာရှိနေတဲ့30နဲ့ပေါင်းတယ်ဆိုတော့105အထိရမယ်ပေါ့နော်အဲ့ဒီလိုပဲလူများများ invite လုပ်နိုင်မြန်မြန် ministry ရပြီးတော့စုရနိုင်တဲ့အစီအစဉ်မျိုးလေးရှိပါတယ်အဲ့ဒီတော့ကိုယ့်ရဲ့ team ကို join မှုအတွက်ဆိုရင်ကျွန်တော်တို့က share နှိပ်ပြီးသွားပြီဆိုရင်ဒီ QR code လေးကိုကိုယ့်ရဲ့တငယ်ချင်းလေးကို scan ပါခိုင်းပေါ့နော်ဒါဆိုရင်သူတို့တွေ join ပြီဆိုတာနဲ့ကိုကလည်း ministry ကိုရမှာဖြစ်ပါတယ်ဒါကြောင့်ကို trading မလုပ်ဘူးဆိုရင်တော့ဒီလို referral ကနေလည်းရနိုင်တာဖြစ်တဲ့အတွက်ကိုယ့်ရဲ့တငယ်ချင်းတွေကိုကိုယ့်ရဲ့ team တွေကို join မှုအတွက်ဖိတ်ခေါ်လို့ရတဲ့ပုံစံမျိုးလေးရှိတယ်။လောဆယ်မှာတော့ကျွန်တော်တို့ဒီ tournament ကမစသေးရဖြစ်တဲ့အတွက်အကုန်လုံးက0ပဲဖြစ်သေးတယ်။ဒါပေမဲ့နောက်ရက်မှာဆိုရင်တော့ဒီ rank တွေကတက်လာမယ်ပေါ့နော်။ကို team ကဘယ်လောက်ထိ rank ရှိနေပြီလဲဆိုတာကိုလည်းကြည့်ရမှာဖြစ်ပါတယ်။solo match တွေမှာဆိုရင်လည်းကျွန်တော်တို့ဒါ team join ထားနေဆိုပေမဲ့ solo မှာလည်းလာပြီးတော့ကို rank ကချိန်နိုင်တယ်ပေါ့နော်။အဲ့တော့နှစ်ခုလုံးချိန်နိုင်တယ်team နဲ့လည်းစုယူလို့ရတယ်ဒီ solo နဲ့လည်းစုယူလို့ရမယ်ပုံစံမျိုးဖြစ်ပါတယ်ပြီးတော့ကျွန်တော်တို့ဒီထဲမှာပါတကုတ်ပါသေးလဲဆိုတော့ကို team အချင်းချင်းစကားပြောဝတ်အတွက်ဆိုရင်လည်းဒီနားလေးမှာ message ပေါင်းလေးခုပါတယ်အဲ့ဒီထဲကမှမြန် crypto လို့ရိုက်ရှာလိုက်တဲ့ဆိုရင်ကျွန်တော်တို့အရင်တုန်းကပြောခဲ့တဲ့ channel လေးတစ်ခုရှိတယ်ဒီထဲမှာလာပြီးတော့စကားပြောလို့လည်းရတယ်ဒါကတော့တေးကြရကျွန်တော်တို့အရင်တုန်းကပြန်ဝဲဝင်နေပြန်ခဲ့တဲ့ PNN တွေကိုလည်းဒီထဲမှာပြန်မကြည့်လို့ရတယ်ပေါ့နော်ဒါအရင်နှစ်တွေတုန်းကကျွန်တော်တို့ပြန်ခဲ့တဲ့ပြန်ဝဲတော့ reset တွေဖြစ်မယ်ထင်တယ်တယောက်နဲ့တယောက်ဒါ trader တွေကို share ကြတယ်ကိုယ့်ရဲ့ PNN တွေကိုမျှဝေကြတယ်ပေါ့နော်ဆိုတော့ဒီထဲမှာလာပြီးတော့လဲစကားပြောလို့ရပါတယ်အဲ့ဒီအတွက်ဒီ join ချင်တဲ့သူတွေရှိရင်ကျွန်တော် link လေးထည့်ပေးထားမယ်ဒီ campaign ကဘယ်ကနေဘယ်ဒီလဲဆိုတော့ကျွန်တော်တို့6လပိုင်း17ရက်နေ့ကနေစပြီးတော့ဘယ်ချိန်အထိ present ရမလဲဆိုကြတော့2024 9လပိုင်း15ရက်နေ့အထိတလားတိတိကျင်းပမှာဖြစ်ပါတယ်လောဆယ်မှာတော့ tournament ကမစသေးဘူး tournament စပြီဆိုတာကဒီနိုင်ကုန်ကစမယ်ပေါ့နော်လောလောဆယ်မှာ team ကို join ထားလို့ရပါတယ်ဒါလေးကိုလာပြီးတော့မျှဝေပေးတာဖြစ်ပါတယ်။trader တွေလက်စွမ်းပြရမယ်အချိန်ရောက်ပြီပေါ့နော်။ကျွန်တော်ဗီဒီယိုလေးကိုအဆုံးထိကြည့်ပေးတော့လဲကျေးဇူးများတင်ပါတယ်။ trader တွေအားလုံးလည်း trader ညကြပါစေခင်ဗျာ။ကျွန်တော်ဒီပြိုင်ပွဲမှာပါဝင်ပြီးတော့မြန်မာဆိုတာပါလေပြလို့ရပါတယ်။ trading ပြိုင်ပွဲမှာဝင်ပြီးတော့ပေါ့နော်။ PNN နဲ့အများကြီးနဲ့တကယ်ကိုအားလုံးပဲ trader ညကြပါစေလို့ညခရစ်တောင်းနေပြီးတော့ suit down ပေးလိုက်ပါတယ်ခင်ဗျာ။ကျွန်တော်နောက်ဗီဒီယိုမှာပြန်တွေ့ကြပါမယ်နော်။